ာကာသယင်မှုတွေဘေးအန္တရာယ်ကင်းကင်းနဲ့အာကာသခီးသွားနိုင်အောင်တီထွင်ကြံစသူတွေကို NASA က Silver Snoopy Award ချီးမြှင့်လေးရှိပါတယ်လူလိုက်ပါတဲ့အာကာသခီးဟာအန္တရာယ်ကြီးတဲ့အတွက်အာကာသယင်မှုတွေကိုယ်တိုင်ဂုဏ်ပြုတဲ့ဒီ Space Flight Awareness ဆုကို2018အတွက် Glenn သုတေသနဌာနကဒေါက်တာပရိသတ်တင်ကိုနိုဝင်ဘာလ10ရက်နေ့မှာချီးမြှင့်ခဲ့တာဖြစ်ပြီးစုမီယူကင် Washington DC ကိုလာရောက်ချိန်မှာဒေါက်ခင်မျိုးသက်ကတွေ့ဆုံမေးမြန်းထားပါတယ်ရှင်ဥပဒေသတင်ကျေးဇူးအများကြီးတင်ပါတယ်ကျွန်တော်တို့အခုလို VOA ကိုလာပြီးတော့ဖြေချပေးတဲ့အတွက်ကျွန်တော်လည်းအများကြီးကျေးဇူးတင်ပါတယ်အခုလို့ဟိုဒီလုံငန်းကွင်ကပတ်သက်တဲ့အောင်မြင်မှုတစ်ခုနဲ့ပတ်သက်ပြီးပျောက်ကွင်ရတဲ့အတွက်အထူးကျေးဇူးတင်ပါတယ်ဟုတ်ကဲ့ပါဥပဒေသားတင်အခုနိုဝင်ဘာလထဲမှာစုယူမယ်လို့သိရပါတယ်ဒီဟိုပေါ့နော်ဘဝတသက်စုနာမည်ဟို Silver Snoopy Award လို့ခေါ်ပါတယ်အဲ့တော့သူကမှတ်တမ်းတင်ဂုဏ်ပြုတဲ့ရင်ဒိုးလေးတစ်ခုရဲ့အဲ့ဒီရင်ဒိုးလေးရဲ့ပုံစံကပါလဲဆိုတဲ့အခါကျတော့ဒီကဘာကျော်နာမည်ရတဲ့လူငယ်တိုင်းတည်တဲ့ဟိုရင်ချာလီဘရောင်းကတ်တွန်တွေကအဲ့ဒီခွေးရုပ်ကလေးပါအဲ့ဒီခွေးရုပ်ကလေးကိုမှတ်တမ်းတင်ပြီးတဲ့အခါကျတော့ Silver Snoopy ဆိုတော့ငွေအစ်စ်နဲ့လှုပ်ထားတဲ့ဒီ necktie တို့ယင်ပတ်အင်ဂျီတွေမှာတတ်တဲ့ဒစိတ်ကလေးရဲ့ပြီးတဲ့အခါကျတော့အဲ့ဒီဒီအာကာသယင်မှုတွေကိုယ်တိုင်လက်မှတ်ထိုးပြီးတော့ကျေးဇူးတင်ကြောင်းဂုဏ်ပြုကြောင်းဆိုတဲ့စာရွက်စာတမ်းလေးနှစ်ခုနဲ့အဲ့ဒီဟာကိုပေးတဲ့ဂုဏ်ပြုမှတ်တမ်းလွှာပါဟုတ်ကဲ့ပါဆိုတော့ဥပဒေသားတင်ပေါ့နော်အခုလိုဒီစုကိုရတဲ့ဥစ္စာဘဝတသက်တာမှာဒီသိပ္ပံပညာရှင်တွေဒီနော်ဒီစုအတွက်ကိုတသက်တမှာတစ်ခါတည်းရရလို့ပြောပါတယ်ဆိုတော့ဘာကြောင့်လို့တသက်မှာတစ်ခါတည်းပေးတယ်အဲ့ဒါမျိုးလေးပြောပြပေးပါဟုတ်NASA မှာပေါ့เนาะကျွန်တော်လုတ်ခဲ့တဲ့အချိန်ပိုင်းအတွင်းမှာဒီလိုပဲဟိုထမ်းပင်တက်လက်မှတ်တရတော့ပေးနေကြပဲပေါ့เนาะဒါပေမဲ့ဒီဟိုဂုံပြူလွာကြတဲ့အခါကျတော့ तू ကဟိုသူထူးခြားမှုတစ်ခုရှိတယ်ပေါ့เนาะဘာလို့ဆိုတော့လုပ်ငန်းခွင်တသက်တာမှာတစ်ချိန်ပဲရတယ်နောက်ပြီးတော့လုတ်တဲ့ပုံမူမတည်ပါဘူးအဲ့တော့ဘဲပုံမူတည်လဲဆိုတဲ့အခါကျတော့သူ့မှာတမိုင်းချောင်းရှိတယ်ဒီ1968ခုနှစ်လောက်ခရဲကဒီ68ခရဲကဒီအာကာသစူဇန်လေးလာရဲ့မှာလူလိုက်ပါတဲ့ဟာတွေပါလာပါတယ်အဲ့တော့ပါလာတဲ့ program မှာဆိုလို့ရှိလို့ရှိရင် American နိုင်ငံရဲ့အာကာသအစီအစဉ်ထဲမှာဆိုလို့ရှိရင် Mercury ပေါ့နော် Mercury ဆိုတဲ့ဒုံးယင်မှာပထမဦးဆုံးလိုက်ပါတဲ့လူကဟိုရင်ပေါ့နော်အာကာသယင်မှုက Alan Shepard လို့ခေါ်ပါတယ်အဲ့တော့ဒီအာကာသလေးလာစူဇန်ရဲ့မှာလူကိုယ်တိုင်ပါပြီးတော့ဟိုပါတဲ့အတွက်ဒီပါသွားတဲ့အာကာသယင်မှုတွေအတွက်ကအများကြီးပါခေါ့လဲဆိုအသက်ဆွန့်ပြီးတော့သွားရတာပါအဲ့တော့အသက်ဆွန့်ပြီးသွားရတဲ့အတွက်ဒီအာကာသကြီးဟိုဒုံးမြန်ကြီးတစ်ခုစောက်တာရဲ့အာကာသယင်ထဲမှာပါတဲ့အစိတ်အပိုင်းတွေအဲ့ဒါတွေအကုန်လုံးကိုဟိုပါပေါ့နော်ဒီမပျက်စီးအောင်မပေါက်ကွဲအောင်ဒါတွေကိုလှုပ်ဖို့အတွက်ကအင်ဂျင်နီယာတွေရောသိပ္ပံပညာရှင်တွေရောဒုံးမြန်စောက်တဲ့လူတွေရောဒါအပြင်ဒုံးမြောင်ပစ်တင်တဲ့လူတွေကအစပေါ့နော်ဒီ operation ကအစသူတို့တွေရဲ့လက်ထက်မှာအများကြီးမူတည်ပါတယ်အဲ့တော့ဒီလူတွေကမိမိကိုပေးထားတဲ့တာဝန်ရဲ့နော်ဟိုပါပေါ့နော် beyond your assigned schedule ပေါ့နော်ကိုပေးထားတဲ့တာဝန်တွေပို့ပြီးတော့ကိုဒီဟာပေါ့နော်ဒီအသက်ကိုစွန့်ပြီးတော့မှဒီသူတေသနာလုပ်ရတဲ့လူတွေပါသွားတဲ့အတွက်သူတို့အသက်မဆုံးပါအောင်ဆိုတဲ့ဟာကိုအဓိကထားပါတယ်အဲ့ဒါတိတ်အရေးကြီးပါတယ်ဟုတ်ကဲ့အဲ့ဒါနဲ့ပတ်သက်ပြီးတဲ့အခါကျတော့ဒီအမေရိကန်နိုင်ငံမှာရှိတဲ့အမျိုးသားအဲဒီလေကြောင်းနဲ့အာကာသသုတေသနဌာနနေပြီးတော့ဒီဌာနပေါင်း6ခုရှိပါတယ်စင်တာ6ခုရှိတယ်အဲ့ခုတွေမှာကျွန်တော်လောက်တာတော့ Glenn Research Center မှာအဲ့တော့စင်တာတစ်ခုတစ်ခုကိုတစ်နှစ်ကို3-4ရောက်လောက်ပေးပါတယ်အဲ့ဒါကို Space Flight Awareness လို့ခေါ်ပါတယ်အဲ့တော့ Human Space Flight Awareness ပေါ့နော်ဆရာအခုဥပဒေသားပြောတဲ့ရဆိုလို့ရှင်အမတန်ဒီလူလိုက်ပါလာတဲ့လူလိုက်ပါသွားတဲ့ဒီအာကာသယင်တွေယင်မှုတွေအန္တရာယ်မရှိအောင်ပေါ့နော်ပြီးတော့ဒီစံသက်သုတေသနလုပ်တဲ့လူတွေပါအန္တရာယ်မရှိအောင်ဆိုဘလောက်များအန္တရာယ်ကြီးပါတယ်လဲဒီလိုမျိုးအန္တရာယ်ဖြစ်ပြီးတော့အဲ့ဥပမာလေးနည်းနည်းနဲ့ပြောပြပေးပါဦးအဲ့ဥပမာဆိုလို့ရှိရင်လေရုရှားနိုင်ငံရဲ့ Roscosmos ပေါ့နော် Russian Space Agency ရဲ့ဒီဟိုကဒုံးမြန်ကိုတုံးပြီးတော့လူလိုက်ပါအဲ့တော့မကြခင်လာပြက်ကြပါလား
အပြည့်ကျသွားတာပြည့်ကျသွားဘာကြောင့်ပြည့်ကျသွားလဲဆိုတဲ့အခါကျတော့ဒုံမြန်ရဲ့အောက်မှာလောင်စာတွေအပြည့်ထင်ပြီးတဲ့အခါကျဒုံမြန်ကိုပြစ်တင်လိုက်တယ်အဲ့တော့သူ့ရဲ့အပေါ်မှာဘာရှိလဲဆိုလို့ရှိရင်ဆက်အစိတ်ပိုင်းရှိတယ်ဒီအာကာသလုံးမြန်အာကာဟိုရင်အပြူဆန်ရအာကာသစခန်းမှာသူ့တေသနာလုံးမဲ့ဆက်တီလဲထည့်ပေးလိုက်တယ်နောက်အဲ့ဒီအပေါ်ရဲ့တစ်စင်မှာမှာဘာလဲဆိုလို့ရှိရင်လူနှစ်ယောက်ပါတဲ့သူတို့အာကာသဟိုပါပေါ့နော်စီးနှင်းလိုက်ပါတဲ့ဒီရင်ကလေးပါအဲ့ရင်ကလေးကအပေါ်ဆုံးပဲအဲ့ဒါရဲ့အပေါ်ဆုံးမှာမှာဘာလဲဆိုလို့ရှိရင်ဒုံမြအသေးလေးတစ်ခုလှုပ်ထားရတယ်အဲ့ဒါဘာလဲဆိုလို့ရှိရင် emergency escape module လို့ခေါ်ပါတယ်အဲ့တော့ခုနကဒီ Soyuz အာကာသရင်ပြစ်တင်လိုက်တဲ့အချိန်မှာဘာဖြစ်သွားလဲဆိုတဲ့အခါကျတော့အဲ့ဒီဒုတိယအဆင့်မှာလောင်ရမယ်လောင်စာမလောင်ဘဲနဲ့တစုံတစ်ခုဖြစ်တယ်မလောင်ဘူးဆိုလို့ရှိရင်သူကတစ်ဒုံတစ်ခုကြောင့်သူပောက်ကွဲတော့မှဆိုတာတည်တယ်လေတည်တာနဲ့ဘာလဲဆိုတော့အပေါ်ဆုံးကဒီ safetyvehicle ပေါ့နော်အဲ့ဒီ rocket အသေးလေးကိုဒီကတိပြီးဖြုတ်ချလိုက်ရတာဖြုတ်ချလိုက်ပြီးတဲ့အခါကျတော့သူနဲ့လိုက်ပါတဲ့လူနှစ်ယောက်နဲ့အပေါ်ကဒုံမြန်လေးကဒီကဘာမြေပေါ်ကိုပြန်ဆင်းခုနကကြီးကတော့ပြက်ကျသွားတယ်ပေါ့နော်အပြီးတဲ့အခါကျတော့မှအဲ့လိုလုပ်အဲ့တော့ဒါကလောလောဆယ်ဖြစ်တာဟုတ်ကဲ့ဆိုတော့အဲ့ဒီမှာစမ်းသပ်နေရောပောက်ကွဲမှုတွေအန္တရာယ်ရှိတယ်ဘာဆိုတော့ဘာဆိုတော့ဒီက engineer တွေအကုန်လုံးပေါ့နော် season ခံကွဲတဲ့သူတွေအကုန်လုံးကိုပါဒီစုတွေပေးရဲဆိုတော့လေဒီဘက်မှာရောအတွင်းပိုင်းထဲမှာရောဒီလိုပြန်မတက်ဖ ೇನೆ အတွင်းပိုင်းထဲမှာရောဒီစမ်းသပ်မှုတွေလှုပ်ဆင်မှာဘလောက်အန္တရာယ်ကြီးတယ်လဲဒါတွေဖြစ်ခဲ့ပါလေဒီ1968ခုနှစ်မှာနော်68မတိုင်း69မှာ Soyuz number 1ဆိုတဲ့အာကာသယာဉ်လေအဲ့ဒါသူတို့ဒီအိတ်ထဲမှာသူတို့ပောက်ကွဲပြီးတဲ့အခါကြလို့ရှိရင်ပြက်သွားမှုပါတယ်ဒါကိုကဘာပေါ်မှာစမ်းတက်နေတဲ့အချိန်မှာဖြစ်တာ1968ခုနှစ်မှာအဲ့ဒီအာကာသယာဉ်တုံးမှု၃ဦးပါပြီးတော့သူတို့မပြန်ခင်မှာဒီအာကာသယာဉ်ကိုသူတို့ဒီပေါ့နော်လူလိုက်ပါမယ်လူ၃ဦးပါမယ်အာကာသယာဉ်မှု၃ဦးကိုထည့်ပြီးတဲ့အခါကြတော့သူတို့မြေပြင်မှာစမ်းတာစမ်းတဲ့အချိန်မှာပဲဘာလဲဆိုတဲ့အခါကျဒီလူလိုက်ပါတဲ့အခန်းထဲမှာဒီအာကာသယာဉ်ရဲ့အစိတ်ပိုင်းလေးထဲမှာဘာလဲဆိုအောက်ဆီဂျင်အပြည့်ထည့်ထားတဲ့အသက်ရှူလို့ရအောင်အပြည့်ထားတဲ့အချိန်မှာသူတို့စမ်းနေတဲ့အချိန်မှာဗာလဲဆိုတဲ့အခါကျလျှက်စစ် shock ဖြစ်ပြီးတဲ့အခါကျလို့ရှိရင်မိထတောက်တာတောက်လဲတောက်သေးလဲသေးပဲပောက်ကွဲပြီးတော့နော်အဲ၃ယောက်စလုံးသေသွားပါတယ်โอเคဒါက1968ခုနှစ်မှာနော်နောက်လွန်မြအာကာသယာဉ်နှစ်ခေါက်ပြက်ဖူးတယ်တစ်ခုကဗာလဲဆိုတဲ့အခါကျတော့ဟို1986ခုနှစ်မှာအဲ့ဒါ challenger အာကာသယာဉ် challenger အာကာသယာဉ်တော့အာကာသယာဉ်မှု9ဦးပါပါတယ်နော်သူကပါလဲဆိုအာကာသယာဉ်ကိုမောင်းနေတဲ့လူပဲ့ထိန်တဲ့လူအပြင်အာကာသတုတေသနာလုပ်မဲ့လူနောက်၃ယောက်လဲပါပါသေးတယ်အဲ့တော့အလုံးပေါင်း9ယောက်ထင်ပါအဲ့ဒါ9ယောက်စလုံးကဒီတက်ပြီးဟိုပါတော့15စက္ကန့်အစက္ကန့်20လောက်အတွင်းမှာပဲဒုံမြန်ပောက်ထွက်သွားပောက်ထွက်သွားတဲ့တခြားကြောင့်မဟုတ်သူ့ရဲ့ဒီဒုံမြန်ကိုဒီအပေါ်ကိုလွတ်တင်ဖို့အတွက်ကို trust ကပါလာတယ်ဆိုတော့ liquid oxygen လို့ဟာမျိုးပေါ့နော်အဲ့ဒါတွေပါတယ်အဲ့တော့သူတို့ပိုက်တွေကိုတက်ဆက်တဲ့နေရာတွေမှာဘာရှိလဲဆိုလို့ရှိလို့ရှင် O-ring ရှိတယ်သူက rubber O-ring သူကတိတ်အေးတဲ့အချိန်ကျတော့အဲ့ဒီ rubber O-ring ကနော်အနှုတ်200နီးပါးလောက်ရှိတဲ့နေဟိုအပူချိန်လောက်မှာသူကဘာဆိုအက်သွားတာအက်သွားအဲ့ဒီ rubber O-ring လေးကပဲ့ထွက်သွားတဲ့အတွက်အဲ့ဒီအချိန်မှာအောက်ဆီဂျင်တွေကအပြင်ကိုရှန်ထွက်ပြီးတော့မှပေါက်သွားတာပါအဲ့တော့အကုန်လုံးအဲ့ဒါဟိုပေါ့နော်အသက်ပေးလေရတယ်ပေါ့နော်ဒီလိုမျိုးပေါ့နော်အမတန်အန္တရာယ်ကြီးတဲ့ဒီသူတေသနာတွေလုံနေတဲ့အခါပေါ့နော်ဒီလိုပေးတဲ့ဆူကိုအခုဘလို့ပုံစံမျိုးနဲ့ဆော့ဆော့ပြောတဲ့ Snoopy အယုတ်ကလေးပါတဲ့ဆူတစ်စိတ်ပေါ့နော်ငွေဆူတစ်စိတ်ကဲနောက်ပြီးတော့ဒီလက်မှတ်ပေါ့နော်ဂုံပြူတဲ့လက်မှတ်ကဲဒါတွေကိုထူးထူးခြားခြားပေးတယ်လို့ပြောပါတယ်ဘလို့ပုံစံလေးနဲ့ပေးလဲသိပြရစီအဲ့တော့အာကာသယာဉ်မှုတွေကိုယ်တိုင်ပေးတယ်အဲ့တော့အာကာသယာဉ်မှုတွေကမရအောင်အဲဒါပေမဲ့သူတို့အသက်မဆုံးအောင်နောက်သူတို့အသက်အန္တရာယ်ကိုကာကွယ်အောင်နောက်ပြီးတဲ့အခါကျတော့ဒီမစ်ရှင်တစ်ခုလုံးပေါ့နော်ဒီလွတ်တင်တိုင်းတဲ့မစ်ရှင်ကြီးတစ်ခုလုံးကိုအောင်မြင်အောင်ပြီးတဲ့အခါကျကုန်ကြစိတ်အ ਨੇ ဆုံးဖြစ်အောင်ဘာဆိုတဲ့အခါကျတော့တန်းနဲ့ချီပြီးကုန်အောင်ကျွန်တော်လုပ်တဲ့ဟိုပါတော့သူတေသနာတစ်ခုဆိုလို့ရှိလို့ရှိရင်9နှစ်6နှစ်လောက်လုပ်ဆင်ယူရတယ်ခုနှစ်တန်းနဲ့10တန်းကြာမှကုန်ပါတယ်အဲ့တော့အဲ့လိုသူတေသနာတွေကိုအောင်မြင်အောင်လုပ်ရတာရယ်ဒီအသက်အန္တရာယ်မဖြစ်အောင်လုပ်ရတဲ့အတွက်အာကာသယာဉ်မှုတွေကိုယ်တိုင်ကဒီဒစိတ်ကလေးကိုသူတို့ရဲ့အာကာသဒီဟိုပြန်ကလေးကတည်သွားတယ်လက်မှတ်ကလေးတွေကိုလည်းတည်သွားတယ်သူတို့ဟိုအပေါ်ရောက်တော့မှလက်မှတ်ထိုးအဲ့ဒစိတ်ကလေးတွေပြန်ယူလာပြီးတဲ့အခါကျတော့ပြန်ရောက်တဲ့အခါကျတော့အော်ငါတို့တော့အသက်ရှင်သေးတယ်ဟေးဆိုပြီးတဲ့အခါကျတော့ကဲဒီလှုပ်ပေးတဲ့လူတွေအကုန်လုံးတွေကပေါ့နော်ဟို
ဟိုထူးချွန်တဲ့လူတွေကြိုးစားခဲ့တဲ့လူတွေအတွက်ကိုဆိုပြီးတော့သူတို့ကိုယ်တိုင်လာပြီးတော့အဲလက်နှုတ်ဆက်ပြီးလက်မှတ်ပေးပါတယ်ဂုံပြူလက်မှတ်တွေပေးကြပါဟုတ်ကဲ့ဥပဒေတန်းနဲ့အခုမြန်မာနိုင်ငံအခုမှတိုးတက်အောင်လုပ်နေတဲ့နိုင်ငံပါဆိုတော့ဒီအာကာသအထိပေါ့နော်တွားပြီးတော့လူရောက်ဖို့တို့ဒီလိုသူတေသနာဆန်းသက်တာတွေပါတယ်မြန်မာနိုင်ငံအနေနဲ့ဘယ်ချိန်လောက်မှများလက်လန်းမှီလာနိုင်မလဲအဲ့လိုမျိုးလက်လန်းမှီလာနိုင်အောင်ပေါ့နော်မြန်မာနိုင်ငံဘာတွေလုပ်ဖို့လိုလဲနည်းနည်းအကြံပေးပါအဓိကဘာလဲဆိုလို့ရှိလို့ရှိရင်ပညာရေးကန္တာကိုအားပေးဖို့တိတ်အရေးကြီးပါတယ်အဲ့တော့တိုးတက်တဲ့နိုင်ငံတွေအကုန်လုံးမှာရှိတဲ့သိပ္ပံပညာရှင်တွေရောဒီဟိုပါပေါ့နော်လူမှုရေးနဲ့လေ့လာတဲ့သုတေသနပညာရှင်တွေရောကျွန်တော်နဲ့အမြဲတမ်းကြုံတဲ့အခါကြလို့ရှိရင်မေးပါတယ်မေးရစီလို့ရှိရင်သူကမင်းတို့တိုင်းပြည်တော်တော်ကိုချမ်းသာတယ်ဘာကြောင့်ချမ်းသာလဲအဓိကဘာလဲမေးလို့ရှိရင်သူကတစ်ခုပဲပြောတယ်education เนี่ยเออสรุปดีปัญญาเยปอเนาะตึกอเยจีบาเรเอออัตตปัญญาရှင်นี่ไม่กล้าอูอติปัญญาရှင်นี่แหละโลบาเรเออตัดเตตีเตน้าเลยเตปัญญาရှင်นี่อ้ายไม้ทุบไปปูโลบาเรเออดีตุติตนาลุบผู้อั่วก็รอกงจาบาเรနိုင်ငံอณีเนี่ยอ้ายกงจาไปหาบาเรเออดีโลตุติตนาမျိုးกูดีตက်กระตูอสิบาตุติตนาอสิบาปอเนาะดีอเชกันလုံးနေတဲ့သူတေသနာတွေကနေပြီးတော့မှဒီဟိုအာကာသတုတေသနာခွဲထွက်သွားတာပါအဲ့တော့အဓိကကျွန်တော်လုံးနေတဲ့သူတေသနာဆိုယူပဗေဒဓာတုဗေဒနဲ့ပတ်သက်တဲ့သူတေသနာတွေအများဆုံးပါပဲအဲ့တော့ကျွန်တော်လည်းဗမာပြည်ကမွေးခဲ့တာပဲအဲ့တော့ဟိုဗမာတိုင်းရင်းသားအစ်စ်ပဲအဲ့တော့ဒီလိုသူတေသနာမျိုးကိုတတ်ကြွနိုင်တဲ့အဆင့်အထိကိုစူးစမ်းလိုက်ရှိလို့ရှိရင်ဒါအလုံးအောင်မြင်မှာပါဖြစ်နိုင်ပါတယ်ဖြစ်နိုင်ခြင်းအများကြီးရှိပါတယ်โอเคป่ะสรุปอะกูปะเนาะดีอากาศไตปันปัญญาเนี่ยมาโหบาอคว่ฤดิปะเนาะดีไตปันปัญญาเนี่ยสายเนี่ยอคว่ฤดิเบ้โหเบ้ตัวမျိုးโหမြန်မာနိုင်ငံမှာအဓိကထားပြီးဥစားပြီးပြီးတော့တင်ဖို့လို့လိုတယ်လို့ထင်ပါလားဥမာယူပဗေဒနဲ့ဓာတုဗေဒဒါတွေကတော့လိုတယ်ပေါ့เนาะနောက်တခြားပေါ့เนาะတခြားတဏျာလေးတွေပဲပြောမယ်เนาะအဲ့ဒါဗာလဲဆိုလို့ရှိရင်နောက်15နှစ်အနှစ်20လို့ဆိုလို့ရှိလို့ရှိရင်အင်္ဂါဂျိုပေါ်လူသွားရမယ်လေလူသွားတယ်ဆိုလို့ရှိလို့ရှိရင်ဒီလိုလေဟိုစံ 8D စီဘုံနေနဲ့တဲသွားလို့မရအောင်အဲ့ဒီအခါကြတဲ့အခါကြတော့စိုက်ပျိုးရေးသူတည်တနာအများကြီးပါလာပါပြီအဲ့တော့ဗမာပြည်ကစိုက်ပျိုးရေးအခြေခံတဲ့ဟာဆိုလို့ရှိရင်စိုက်ပျိုးရေးသူတည်တနာလို့နေရာမျိုးမှာလည်းအများကြီးသူတည်တနာလုပ်လို့ရပါတယ်အဲ့ဒီကနေခွဲထွက်သွားပြီးတော့မှဒီဟိုပါပေါ့နော်ဒီဟို space agriculture လို့ခေါ်ပါတယ်ပြီးတဲ့အခါကြတော့ဒီ sustainable ပေါ့နော်ဒီတခြားဂျူတွေပေါ်ရောက်သွားတဲ့အခါကျတော့စိုက်လို့ပြုတ်လို့မရတဲ့နေရာကိုစိုက်လို့ပြုတ်လို့ရအောင်ဘယ်လိုလုပ်မလဲဆိုတော့သူတေသနာတွေပါပါတယ်အဲ့တော့ဒါတွေကိုလုပ်ဖို့အတွက်ကအခြေခံကပါလဲဆိုလို့ရှိရင်ဒီစိုက်ပြုတ်ရေးပဲဖြစ်ဖြစ်ဇီဝဗေဒပဲဖြစ်ဖြစ်တတဗေဒပဲဖြစ်ဖြစ်ဒါတွေကိုကိုဝါသနာပါရာကိုကျွမ်းကျင်တဲ့နေရာမှာပေါ့နော်ဒီတဲ့ပို့ပြီးတော့နားလဲအောင်ပြီးတော့ပို့အစင်မြင့်မြင့်တက်ကျွမ်းနားလဲအောင်စူးစမ်းလို့ရှိလို့ရှိရင်ဒါတွေကပါလာမှာပါစရောမြန်မာနိုင်ငံကနားထောင်နေတဲ့ပြည်သက်ပေါ့နော်ပြည်သက်ဒီလိုမျိုးအာဂါတာနဲ့ပတ်သက်ပြီးတော့ပေါ့နော်ဥပရိသတင်နေနဲ့ဗာများဟိုပေါ့နော်ဗာအားပေးခြင်းပါလေဟောအားပေးခြင်းနာတော့တစ်ချိန်ကြာလို့ရှိရင်ပေါ့နော်မကြမီအချိန်အတွင်းမှာဟိုကျွန်တော်တို့တိုင်းပြည်ကနေပြီးတဲ့အခါကျတော့ငိမ့်ချမ်းစွာနော်ကဘာကြီးအတွက်ငိမ့်ချမ်းစွာအသုံးပြုနိုင်မဲ့သူတေသနာလုပ်မဲ့လုပ်နိုင်မဲ့အာဂါတာထဲမှာသူတေသနာလုပ်နိုင်တဲ့လုပ်ငန်းမျိုးကိုအိုအောင်မြင်အောင်ဖြစ်ပေါ်လာအောင်ကိုတိုင်းပြည်ကိုကိုစားပြုတဲ့လူတွေအများကြီးပေါ်ပေါက်လာအောင်ကြိုးစားစေချင်ပါတယ်အာအဲဖြစ်နိုင်သွားလဲရှိပါတယ်ဟိုဗမာပြည်မှာလုံနိုင်တဲ့ဟိုလူတွေအများကြီးရှိပါတယ်အဲ့တော့သူတို့အနေနဲ့ဟိုကျောင်းသူကျောင်းသားတွေကပညာရှင်တွေရောအကုန်လုံးအများကြီးမွေးထုတ်ပြီးပါမွေးထုတ်ပြီးတဲ့အခါကျတော့ကြိုးစားပြီးတော့ဒီဘက်ကနိုင်ငံတကာနဲ့ပူးပေါင်းဆောင်ရွက်ပြီးတော့သူတေသနာလုံနိုင်ပါလို့လုံနိုင်ကြပါစေလို့လည်းမျှော်လင့်ပါတယ်ဆုလည်းတောင်းပါတယ်ဟုတ်ကဲ့ကျေးဇူးတင်ပါတယ်ဟုတ်ကဲ့